အားလုံးပဲမင်္ဂလာပါ channel စက်ကနေကြိုဆိုလိုက်ပါတယ်ယနေ့မှာတော့ပြည်သက်ကြီးအတွက်ဗဟုသုတရသိမ့်မယ့်အကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီပုံလေးကတော့1940ပြည့်နှစ်ဝန်းကျင်ကတပ်သားစုဆောင်ရေးပိုစတာဖြစ်ပါတယ်အိန္ဒိယတပ်မတော်ရဲ့တပ်မဟာတစ်ခုအဖြစ်ဘာမားရိုင်ဖယ်တပ်ကို1918ခုနှစ်မှာစတင်ဖွဲ့စည်းခဲ့ပြီးပထမကမ္ဘာစစ်အတွင်းအီဂျစ်နိုင်ငံပါလက်စတိုင်းဒေသနဲ့မက်ဆိုပိုတေးမီးယားဒေသတို့မှာတပ်ဆွဲခဲ့ကြပါတယ်ဘာမားရိုင်ဖယ်တပ်မဟာအတွင်း1922ခုနှစ်ကနေ1940ပြည့်နှစ်အထိမြန်မာလူမျိုးတွေစစ်မှုထမ်းဝယ်မရှိခဲ့ပေမဲ့လည်း1942ခုနှစ်ကိုရောက်တဲ့အခါအဆိုပါတပ်မဟာရဲ့တပ်ရင်း14ခုအတွင်းဗမာလူမျိုးတွေသာမကကရင်လူမျိုး၊ကချင်လူမျိုး၊ချင်းလူမျိုး၊ချမ်းလူမျိုး၊ကော်ရခါလူမျိုး၊ဆက်လူမျိုးနဲ့မြန်မာပြည်မှာပန်ချာပြည်မွတ်စလင်လူမျိုးအစားရှိတဲ့လူမျိုးစုံနဲ့ဖွဲ့စည်းထားခဲ့ကြပါတယ်ဂျပန်နေကျူးကျော်ဝင်ရောက်လာတဲ့အခါအမှတ်နဲ့တပ်ရင်းကလွဲပြီးကျန်တဲ့ရင်းတွေအားလုံးကပြုတ်ခွဲသွားခဲ့ကြပါတယ်1943 1945ခုနှစ်မှာမဟာမိတ်တပ်တွေကမြန်မာနိုင်ငံကိုပြန်လည်သိမ်းပိုက်စစ်ဆင်ရေးမှာလဲကရင်လူမျိုး၊ကချင်လူမျိုးနဲ့ချင်းလူမျိုးအများစုပါဝင်ကြတဲ့အမှတ်နှစ်တပ်ရင်းဟာအရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်ခဲ့ကြပါတယ်အမှတ်နှစ်ဘာမားရိုင်ဖယ်တပ်ရင်းတော့အားကောင်းတဲ့တပ်ဖွဲ့ကိုစစ်မြေပြင်မှာတစ်ချိန်တစ်ခါမှမကွက်ကဲမအုပ်ချုပ်ခဲ့ဘူးပါဆိုပြီးခေတ်သည်အထူးတပ်ဖွဲ့စစ်ဆင်ရေးရဲ့ဖခင်ကြီးဖြစ်တဲ့ပိုချုပ်ကြီးဝင်းကိတ်ကရေးသားခဲ့ပူပါတယ်ရန်ကုန်ကိုဂျပန်ရန်မှခုခံပေးခဲ့ကြတဲ့ကြားပြန်များရန်ကုန်မြို့ကိုဂျပန်နေရန်မှကာကွယ်ရန်အတွက်1942ခုနှစ်ဒီဇင်ဘာလအတွင်းမင်္ဂလာတုံလေဆိပ်စီကို Flying Tiger လို့ခေါ်တဲ့ကြားပြန်တွေရောက်ရှိလာခဲ့ကြပါတယ်အမေရိကန်ကြားပြန်လေယာဉ်တွေအနေနဲ့အင်အားကြီးမများတဲ့တိုင်အောင်ရန်ကုန်မြို့ကောင်းကင်မှာရန်သူလေယာဉ်အစီး50ခန့်ကိုပစ်ချနိုင်ခဲ့ပြီးအမေရိကန်တို့ဘက်မှ10သီးသာကျခဲ့ပါတယ်ပထမဦးဆုံးအမေရိကန်စေတနာဝင်သားတပ်ဖွဲ့ကိုကြားပြန်တွေဆိုပြီးလူသိများကြပါတယ်ကြားပြန်နေဆိုတာကတရုတ်ပြည်ကိုအကူအညီပေးရန်နဲ့မြန်မာလမ်းမကြီးကိုကာကွယ်ရန်အတွက်သမ္မတရူးစဗတ်မှလုံခြုံရေးလွှဲအပ်ထားတဲ့အမေရိကန်လက်တက်စစ်သည်တွေဖြစ်ကြပါတယ်။အဲဒီအချိန်ကအမေရိကန်ဟာဂျပန်နဲ့စစ်မှတ်ပွားနေခြင်းမရှိသေးတာကြောင့်ကြားပြန်အဖွဲ့ကလှုပ်ဝှက်စစ်ဆင်ရေးတစ်ခုဖြစ်ခဲ့ပါတယ်။ကြားပြန်တွေကိုဗိုလ်ချုပ်ကြီးဟောင်းဖြစ်တဲ့ကလရာချန်နိုလက်အောက်မှာထားကြည့်ခဲ့ပြီးနောက်ပိုင်းကာလတွေမှာကာကွယ်ရေးဦးစီးချုပ်ဖြစ်တဲ့ချန်ကေရှေ့ရဲ့လက်အောက်မှာရှိကြတယ်လို့ဆိုနိုင်ပါတယ်။ကြားပြန်လေရင်အုပ်စုသုံးဖွဲ့ရှိတာကြောင့်မင်္ဂလာတုံမှာရှိတဲ့လေရင်အုပ်ရဲ့တတိယမြောက်အဖွဲ့ကဟဲအင်ဂျယ်လို့ခေါ်တဲ့ငရဲပြည်မှာနှစ်သားတွေဖြစ်ကြပါတယ်။အမေရိကန်ကြီးတဲ့ရေတပ်တွေမှာရှိတဲ့တပ်သားတွေနဲ့ဖွဲ့စည်းထားကြပါတယ်။အကြီးတန်းအရာရှိ Star တွေ Gen Yuki စပါအဝင်အဆိုပါတပ်ဖွဲ့မှာလေတပ်စစ်သားများစွာကိုလည်းသူတို့တောင်းနေကြပုံစံဖြစ်တဲ့ဘားလမ်းမှာရှိတဲ့ Saber Grace မှာညနေတိုင်းတွေ့ရတတ်ပါတယ်။ဗြိတိသျှတို့ကဂျပန်တပ်တွေဟာရန်ကုန်ကိုဒီဇင်ဘာလအတွင်းမှာဘုံကျဲတိုက်ခိုက်ခြင်းနောက်ဆက်တွဲအနေနဲ့ကုန်းကြောင်းမှထူပေါင်းဝင်ရောက်ခြင်းတွေအတွက်မိသည့်အရာများပြင်ဆင်ထားခြင်းတော့မရှိခဲ့ကြပါဘူး။ဘုံထံကြောင့်ရန်ကုန်မြို့ထဲမှာရှိတဲ့ပြည်သူ2000ကျော်ဟာတည်ဆုံးခဲ့ရပါတယ်။စစ်လီကြောင်းအရာတွန်းလှန်ခုခံပေးသူတွေအနေနဲ့ကြားပြန်တွေသာချိခဲ့ကြပါတယ်။အဲဒီအချိန်အခါကဝင်ရိုးတဲ့အင်အားစုကအင်အားအကောင်းဆုံးအချိန်နဲ့ဖြစ်နေပါတယ်။ဂျာမန်တပ်မတော်ရဲ့အင်အားနှစ်သန်းကလည်းမော်စကိုမြို့စီကိုချီတက်လာနေတဲ့အချိန်နဲ့ဖြစ်ပါတယ်။တိုင်းလင်ကြီးနေတည်ဆောင်လာတဲ့တင်မော6စင်းအပါအဝင်ဂျပန်စစ်တင်မော33စီးတို့ကလည်းအားနည်းမှန်နဲ့ပလဲစစ်ကမ်းကိုခြိတက်နေကြပါတယ်။ဒုတိယကမ္ဘာစစ်တိုက်ပွဲတွေအတွင်းမြန်မာပြည်အနေနဲ့ဆွေးသင်းခံရမယ်ဆိုပြီးမှန်းစားခဲ့တဲ့သူဟာအနည်းငယ်လောက်သာရှိခဲ့ပါတယ်။စစ်ကြီးကြောင့်တိုင်းပြည်လည်းပျက်စီးခြင်းအထိကိုရောက်ရတော့မယ်။1946ခုနှစ်ချွင်းချက်အနေနဲ့ဖြစ်ပြီး1942ခုနှစ်နိုဝင်ဘာလကလေးကယနေ့အထိမြန်မာပြည်တစ်ခုလုံးငြိမ်းချမ်းတဲ့နှစ်ကတော့တနေ့မှကိုမရှိခဲ့သေးပါဘူးခရစ်စမတ်မီရန်ကုန်မြို့ကိုရောက်ရှိလာတဲ့ဒုတိယကမ္ဘာစစ်မီ1942ခုနှစ်ဒီဇင်ဘာလ23ခရစ်စမတ်နေ့မှာရန်ကုန်မြို့ကိုပထမအဦးဆုံးအကြိမ်အဖြစ်ဂျပန်အင်ပါယာဝင်ရောက်တိုက်ခိုက်ခဲ့ပါတယ်နာဂါကြီးမှာတိုက်လေရင်အစီး30ချမ်းရံပြီးဂျပန်မစ်ဆူဘီရှိဘုံကျဲလေရင်အစီး80ကျော်အားထိုင်းနဲ့အင်ဒိုချိုင်းနာစစ်ကမ်းမှာပြန်သန်းလာကြပါတယ်အမြင့်ပေ12,000မှာအမေရိကန်စစ်တပ်မှကြားပြန်တိုက်ခိုက်ရေးလက်ရည်အနေနဲ့ရင်ဆိုင်တိုက်ခိုက်ခဲ့ကြပါတယ်။အင်္ဂလန်ရဲ့တော်ဝင်လေတပ်ရဲ့တွန်ဟော့နယ်ဘာဘလိုတိုက်လေရင်များအမေရိကန် Flying Tiger လို့ခေါ်တဲ့ကြားပြန်တိုက်လေရင်တွေကဂျပန်နေရဲ့တပ်စစ်ကိုခုခံရန်အတွက်စူးစမ်းခဲ့ကြပေမဲ့လည်းထိရောက်မှုတော့မရှိခဲ့ကြပါဘူး။ဂျပန်နေဟာပစွန်တောင်မှအလုံအထိရန်ကုန်မြို့ထဲနေရာတွေကိုမီးလောင်ဘုံများပောက်ကွဲမှုအကောင်နဲ့ဘုံတွေကိုကျဲပြီးတိုက်ခိုက်ခဲ့ရကြောင်းအဆိုပါရက်ွက်တွေမှာရှိတဲ့တစ်သားအဆောက်အအုံ၅ဘုံ၃ဘုံခန့်ပျက်စီးခဲ့ရပါတယ်
ရန်ကုန်စိတ်ကမ်းမှာတော့စက်သုံးစီးတွေကအလုံးစုံပျက်စီးကုန်ပြီးတဲ့နောက်အဆိုပါနှစ်မေလအတွင်းတမျိုးလုံးနီးပါးပြကျသွားခဲ့ကြရတယ်မန္တလေးမြို့နဲ့ချင်းမယ်ဆိုရင်တော့ရန်ကုန်မြို့အနေနဲ့အပြည့်အစုံမများလာဘူးလို့ဆိုနိုင်ပါသေးတယ်အဲ့ဒီခေတ်ကမြို့နယ်လူဦးရေ3သိန်းခန့်သာရှိတဲ့အနက်မှာအယောက်2000နီးပါးတည်ကြည်ပျက်စီးခဲ့ရပြီးလူပေါင်းများစွာကဒဏ်ရာရရှိခဲ့ကြပါတယ်ယနေ့ထိတိုင်အောင်အဲ့ဒီနေ့မှာအသက်ဆုံးရှုံးခဲ့ရတဲ့အမျိုးသားအမျိုးသမီးနဲ့ကလေးသငယ်တွေအတွက်အောက်မွေးဝယ်အခမ်းအနားကိုတစ်ချိန်တစ်ခါမှပြုလုပ်ခြင်းမကြည့်ကြသေးပါဘူးမြို့နယ်လူဦးရေ3သိန်းကျော်ကလည်းရေချောင်းဖြင့်တော်၎င်းတန်းနိုင်တဲ့သူတွေကရေပေါ်ချက်ပြည့်တဲ့လင်းရင်းနေပါဝင်ရေချောင်းဖြင့်၎င်းအသံပြည်ဘက်ကိုကုန်းချောင်းဖြင့်တော်၎င်းကြောင်းလန့်တကြားထွက်ပြေးခဲ့ကြရပါတယ်ဒါအပြင်ပြားထောင်ချီတဲ့လူတွေကလည်းအဆိုပါနေလန်းလေအတိုင်းထွက်ပြေးကြရပြီးလမ်းတစ်ချောင်းမှာလည်းထောင်တောင်းနဲ့ချီပြီးတည်ကြည်ပျက်စီးကြရပြန်ပါတယ်။အိန္ဒိယလူမျိုးမြန်မာလူမျိုးအင်္ဂလိပ်မြန်မာလူမျိုးဥရောပလူမျိုးတရုတ်လူမျိုးကရင်လူမျိုးအစားရှိသဖြင့်လူမျိုးပေါင်းစုံပါဝင်ကြတဲ့စစ်ပီးဒုက္ခသည်အုပ်စုကြီးဟာကမ္ဘာပေါ်မှာအကြီးမားဆုံးနဲ့အဆိုးဝါးဆုံးလူသားတွေစစ်ချောင်ချင်းဖြစ်ရထဲမှာတစ်ခုအဖြစ်သမိုင်းတွင်ခဲ့ပါတယ်။ဩစတြေးလျတွေအနေနဲ့မြမသမိုင်းကိုမြည်သို့ပြောင်းလဲစေခဲ့သည်1942ခုနှစ်ဖေဖော်ဝါရီလ21ရက်နေ့ဩစတြေးလျကမြန်မာပြည်ရဲ့တမိုင်းကြောင့်ကိုအပြောင်းအလဲဖြစ်စေခဲ့ပါတယ်1942ခုနှစ်ဒီဇင်ဘာလ23ရက်နေ့မှာဂျပန်စစ်လက်ရေးနေကရန်ကုန်မြို့ကိုစတင်ပြီးဘုံကျဲတိုက်ခိုက်ခဲ့ကြပါတယ်အဲဒီနောက်ဂျပန်တပ်တွေကထိုင်းမြန်မာနယ်စပ်ကိုဖျက်ချော်ပြီးနောက်ဇန်နဝါရီလကုန်မှာမော်လမြိုင်မြို့ကိုသိမ်းပိုက်လိုက်ကြပါတယ်ဂျပန်တို့ကလည်းမော်လမြိုင်မြို့မှတဆင့်ရန်ကုန်မြို့ဘက်ကိုခြေတက်လာနေကြပြီးမကြာမီမှာစစ်တောင်းမြစ်ကိုဖျက်ချော်ကြတော့မှလည်းဖြစ်ပါတယ်ဖေဖော်ဝါရီလ15ရက်နေ့မှာဗြိတိသျှတို့ရဲ့ထိုးပေါင်းရမဖြစ်နိုင်ဘူးဆိုတဲ့အရှိတိုင်ခံတက်ကြီးဖြစ်တဲ့စင်ကာပူမြို့ကလည်းဂျပန်တွေရဲ့လက်အောက်ကိုကျရောက်သွားခဲ့ရပြီးမဟာမိတ်တပ်သားအယောက်7000ကျော်အဖမ်းခံခဲ့ရပါတယ်ဖေဖော်ဝါရီလ16ရက်နေ့မှာအော်စတြေးလျနိုင်ငံဒါဝင်မြို့ကိုတော့ဂျပန်တွေကဘုံကျဲခဲ့ကြပါတယ်ဖေဖော်ဝါရီလကုန်ကနေ့မှာရန်ကုန်မြို့စီကိုလေမြန်စွာရှီတက်လာနေရတဲ့ MS-15 ဂျပန်တပ်မတော်ဟာ MS-9 အိန္ဒိယတပ်မကိုအနိုင်ရခဲ့ရပြဖေဖော်ဝါရီလ23ရက်နေ့မှာဂျပန်တပ်ကြီးကစစ်တောင်းမြစ်ကိုဖျက်ချော်ရှီတက်လာခဲ့ကြပါတယ်မဟာမိတ်တပ်တပ်မမရှိခဲ့တဲ့ချမ်းပြည်နယ်နဲ့ရန်ကုန်မြို့မှာတော့အကာအကွယ်မဲနေခဲ့ပြန်ပါတယ်တစ်ချိန်တည်းမှာပဲအော်စတြေးလျတပ်မတော်ရဲ့တပ်ကြောင်း2ကြောင်းဖြစ်ကြတယ်MS-6 နဲ့ MS-9 ဩစတြေးလျတပ်မတို့ကမြောက်အာဖရိကဒေသနဲ့ဆီးရီးယားဒေသတွေမှာဂျာမန်တွေကိုအနိုင်ရရှိပြီးတဲ့နောက်အရှေ့ဘက်ကိုဆက်လက်ခြေတက်လာနေကြပါတယ်။သမ္မတရူးစဗက်ရဲ့ထောက်ခံမှုနဲ့ဝင်းစတန်ချာချီကစစ်သားဦးရေ1000ခွဲပါရှိတဲ့ MS-9 တပ်မကိုမြန်မာပြည်ကိုခြေတက်စေပြီးရန်ကုန်မြို့ကိုခုခံရန်အတွက်အမိန်ပေးခဲ့ပါတယ်။ဖေဖော်ဝါရီလ19ရက်နေ့မှ22ရက်နေ့အထိကျင်းနန်းကျိုးများအပြန်အလှန်ပေးပို့ပြီးတဲ့နောက်အော်စတြေးလျဝန်ကြီးချုပ်ဂျွန်ကာတစ်ကလည်းအဆိုပါတက်ကြောင်းနေအနေနဲ့မိမိနိုင်ငံကိုအကာအကွယ်ပေးရန်လိုအပ်တယ်လို့ယုံကြည်တဲ့အတွက်ကြောင့်ချာချီရဲ့အမိန့်ကိုငြင်းဆန်ခဲ့ပါတယ်။ဖေဖော်ဝါရီလကုန်ကနေ MS-9 ဗြိတိသျှကြီးကတက်ဖြစ်တဲ့ Diesel Run လို့ခေါ်တဲ့ကန္တာရကြွက်တွေအနေနဲ့ရန်ကုန်မြို့ကိုရောက်လာတဲ့အခါမှာတော့အချိန်နှောင့်ခဲ့လေပြီဖြစ်ပါတယ်။မန်ဆာ9ရက်နေ့မှာဂျပန်နေဟာဗကိုးမျိုးကိုသိမ်းပိုက်နိုင်ခဲ့ပြီးရန်ကုန်မျိုးမပြည်သူတွေကလည်းအဆိုပါနေမှာပဲဆုံးခွာထွက်ပြေးကြရတော့တယ်။ချာချီရဲ့အမိန့်ကိုငြင်းဆန်လိုက်ခြင်းဟာအော်စတြေးလျတမိုင်းအတွက်အမှတ်အသားဖြစ်စေခဲ့တယ်လို့မြန်မာတမိုင်းကိုလည်းတဆစ်ချိုးစေခဲ့ပါတယ်။မြန်မာပြည်အနေနဲ့ဂျပန်နေလက်အောက်ကိုမရောက်နိုင်ခဲ့တယ်လို့မြန်မာတမိုင်းအနေနဲ့လည်းယခုနဲ့အလုံးစုံကွာခြားသွားနိုင်ပါတယ်။ဂျပန်တို့လက်အောက်မော်လမြိုင်ကျခြင်း1942ခုနှစ်ဇန်နဝါရီလ26ရက်နေ့မှာပိုကျုံကြီးချိုးကြီးယိုအီတာခေါင်းဆောင်နဲ့အမတ်ဆန်ကဂျပန်တပ်မတော်အောက်မှာရှိတဲ့အမတ်55တပ်မကမော်လမြိုင်မြို့ကိုဝင်ရောက်တိုက်ခိုက်ကြပါတယ်။ဂျပန်နေရဲ့အဓိကယူရဲချက်ဟာရန်ကုန်မြို့နယ်ချန်ကိချိတ်ရဲ့တရုတ်ပြည်ကြီးကမဟာမိတ်တပ်တွေရဲ့ရိတ်ခထောက်ပံ့ရေးလမ်းကြောင်းဖြစ်တဲ့မြန်မာပြည်လမ်းမကြီးဖြစ်တဲ့ဒဘာမရုတ်ကိုဖျက်တောက်ရန်ဖြစ်ကြပါတယ်။ထိုင်းနယ်စပ်ကိုဖျက်ချော်လာခဲ့ကြတဲ့ဒုတိယပိုကျုပ်ကြီးဟီယိုရှိတက်ကာဝူချီလက်အောက်မှာရှိတဲ့အမတ်55ဂျပန်တပ်မကကော့ကရိတ်မျိုးနဲ့ကြုံလိုမျိုးကနေတဆင့်မော်လမြိုင်မျိုးရဲ့အရှိအယံမှစစ်ထိုးခဲ့ကြပါတယ်။အမတ်33ဂျပန်တပ်မကတော့ဖန်အံမျိုးမှနေတဆင့်အရှိမျိုးရဲ့မှချီကပ်လာကြပါတယ်။ဇန်နဝါရီလ19ရက်နေ့မှာဒဝယ်မျိုးဟာအမတ်55တပ်မရဲ့တခွဲတစ်ခုလက်အောက်ကိုကျရောက်သွားခဲ့ရပါတယ်။မော်လမြိုင်မြို့ကိုခုခံကာကွယ်ပေးခဲ့သူကအိန္ဒိယတပ်မတော်ရဲ့အမတ်ဆက်ကွန်တမအောက်မှာရှိတဲ့အမတ်ဆက်ချောင်းတပ်ဖွဲ့ဖြစ်ပါတယ်။အဆိုပါတပ်ကိုဦးဆောင်နေသူကအမြင့်ဆုံးသူရဲကောင်းပွဲရဗိုလ်မှူးချုပ်စာချုပ်စမိတ်ဖြစ်ပြီးဂေါ်ရခါနဲ့ဘလူးစတက်ရင်ကြီးတွေမှတပ်ဖွဲ့များနဲ့အဓိကဖွဲ့စည်းထားပါတယ်။
ဝေဟင်မဘုံကျဲတိုက်ခိုက်ခြင်းကိုတောက်ခံထားခဲ့ပြီးမြို့အနောက်မျက်နှာစာတစ်ချောင်းတိုက်ပွဲတွေဖြစ်ပွားပြီးရင်တော့ဇန်နဝါရီလ31ရက်နေ့မှာမော်လမြိုင်မြို့ကကျသွားခဲ့ရပါတယ်ဗြိတိသျှအိန္ဒိယတပ်တွေကတန်လင်းမြို့ကိုဖျက်ကာတက်ဆုပ်သွားခဲ့ကြပြီးနောက်နှစ်ပတ်အတွင်းပြင်းထန်တဲ့တိုက်ပွဲတွေကဆက်လက်ဖြစ်ပွားခဲ့ပါတယ်ဗြိတိသျှတွေကဖေဖော်ဝါရီလလယ်မှာရန်ကုန်မြို့မှာဆွန့်ခွာရန်အတွက်ဆုံးဖြတ်လိုက်ကြပါတယ်1942ခုနှစ်မတ်လ6ရက်နေ့မှာရန်ကုန်မြို့နယ်ဂျပန်နေရဲလောက်အောက်ကိုကြားရောက်သွားခဲ့ရပါတယ်ရန်ကုန်မြို့နယ်ကင်းလဲနေကြတဲ့ Brigandette တန်ချက်ကကားများ1942ခုနှစ်ဖေဖော်ဝါရီလကဖြစ်ပြီးတမျိုးလုံးအော်အောင်တင်ဖြစ်လျက်ရှိနေပါတယ်မြို့ရဲအပအဝင်တမောချင်းတွေကလည်းဘုံတန့်ကိုအကြီးကျယ်ခံထားရပြီးတအားလိုင်းတွေကလည်းစူးစူးရွားရွားကိုပျက်စီးသွားခဲ့ရပါတယ်အစာရည်စာကလည်းမလုံလောက်တော့တာကြောင့်တိတ်နေချီတဲ့စပီဒုက္ခသည်တွေဟာမြို့ကိုဆွန့်ခွာထွက်ပြေးရပါတော့တယ်အမတ်ဆန်ကဂျပန်တပ်မတော်ကလည်းမော်လမြိုင်မြို့မှာမြောက်ဘက်ကိုခြေတက်လာနေပါတယ်ဂျပန်တပ်တွေအနေနဲ့စစ်တောင်းမြေအရောက်မှာဆက်လက်မရှိတတ်နိုင်တော့ပဲရပ်တန့်သွားလိမ့်မယ်လို့အမတ်ဆန်ကအိန္ဒိယတပ်မကမျှော်လင့်ထားခဲ့ပေမဲ့လည်းမကြာမီမှာကန်ဆိုးမိုးမောင်းကြာစင်းနဲ့သာရင်ဆိုင်ရပါတော့တယ်အမတ်တေမြန်မာတပ်မတစ်ခုတွေကကြံရှင်းနေတဲ့မြန်မာတပြည်လုံးကိုဂျပန်ရဲ့ရဲရန်မှခုခံတိုက်ခိုက်ပေးနေကြရပါတယ်တောင်ဝမျိုးမှာစစ်ထနာချုပ်ထားရှိပြီးအဆိုပါတက်ကိုဘာမာရိုင်ဖယ်တပ်ဖွဲ့နှစ်ခုပန်ချပီလူမျိုးရာဇာပုဒ်တလူမျိုးတို့အများစုပါဝင်ကြတဲ့ခြေစဉ်တပ်ဖွဲ့တစ်ခုလို့နဲ့ဖွဲ့စည်းထားပါတယ်။မြောက်အာဖရိကမှာအီတလီတွေနဲ့တိုက်ပွဲဝင်ခဲ့ကြတဲ့ကန်နာယာကျော့တွေတို့အမိပေးထားတဲ့အမတ်ခွန်တန်ချက်ကတက်ဟာရန်ကုန်ကိုကာကွယ်ရန်အတွက်မကြာမီမှာရောက်ရှိလာကြတော့မယ်။ပြည်ရနဲ့မြန်မာပြည်မြောက်ဘက်ကိုဗြိတိသျှတပ်တွေဆုတ်ခွာနိုင်ရန်အတွက်အကာအကွယ်ပေးကြမှလည်းဖြစ်ပါတယ်။နောင်လာမယ့်လီလာအကြောင်းရန်ကုန်မြို့မှာအိန္ဒိယနိုင်ငံကိုဗြိတိသျှတပ်တွေဆုတ်ခွာရခြင်းကအင်္ဂလန်သမိုင်းမှာအကြာရှည်ဆုံးစစ်ဆုပ်ခြင်းဖြစ်စေခဲ့ပါတယ်။လူသူတောင်းနှင်းရှိကအသက်ဆုံးရှုံးခဲ့ရပြီးမြန်မာပြည်ရဲ့ခေတ်မီအရှိကံအစောအုံတွေကလည်းပြတ်သုံးခဲ့ရပါတယ်။ဟုတ်ကဲ့ပါအတိတ်မှာဖြစ်ပွားခဲ့တဲ့သမိုင်းအကြောင်းအရာတွေကိုအဆုံးထိနားဆင်ပေးခဲ့ကြတဲ့ညီကိုမောင်နှမတွေကိုအထူးပင်ကျေးဇူးတင်ရှိပါတယ်ဗျ။